Allô, mais Mingla, n'y a rien de bac, bien. ကျွန်တော်ဒီအော့စုပွဲလေးကိုတက်ရောက်ရတဲ့အတွက်အရင်ကကျွန်တော်စိတ်လှူရှားမိပါတယ်ခင်ဗျာဒီတက်ရောက်လာကြတဲ့လူကြီးမင်းများအားလုံးဟာဒီအော့စုဖုန်းလေးကိုမြန်မာနိုင်ငံမှာဒါပထမဆုံးချိန်ဖြစ်မြင်တွေ့ရမှာလည်းဖြစ်ပါတယ်နောက်ဆိုရင်ဒီအော့စုဖုန်းလေးကိုမြန်မာနိုင်ငံမှာရှိရဲ့ဖုန်းဆိုင်တိုင်းမှာရရှိနိုင်မှာလည်းဖြစ်ပါတယ်လူကြီးမင်းတွေအားလုံး The also phone Leo, don't swear. Say, Jenna Jalimelo, General Mio Limibarek, yeah? I know, just do the mark, yeah?